မင်္ဂလာပါခလေးလေးတို့ရေဒီချိန်ထိုက်ကဒီနေ့ခလေးလေးတို့ရေကိုသိပ္ပံဘာသာရပ်ထဲမှာပါဝင်တဲ့သင်ခန်းစာလေးကိုသင်ကြားမှာဖြစ်ပါတယ်နော်ဒီနေ့သင်ခန်းစာလေးရဲ့နာမည်လေးကဘယ်လိုခေါ်လဲဆိုတော့မတူညီသောနေရာများမှာတိရစ္ဆာန်များဆိုတဲ့သင်ခန်းစာလေးကိုသင်ကြားမှာဖြစ်ပါတယ်နော်ဒီနေ့သင်ခန်းစာလေးကခလေးလေးတို့ရေဟာနေရာဒေသတွေနေထိုင်ပုံချင်းကွဲပြားတဲ့သတ္တဝါလေးတွေတိရစ္ဆာန်လေးတွေအကြောင်းကိုခလေးလေးတို့ကသင်ယူကြရမှာဖြစ်တယ်ကလေးလေးတို့ကလေးလေးတို့ကနေတဲ့အခါကျလို့ရှိရင်ဗမာနေနေအိမ်မာနေရမလားဟုတ်တယ်နော်အိမ်မာနေကြတယ်ကလေးလေးတို့အိမ်မာနေတဲ့အခါကျတော့ကလေးလေးတို့အိမ်နေရလေဘယ်ပေါ်မှာဆောက်ထားတာလဲရေထဲမှာဆောက်ထားတာလားဘာမှမဟုတ်လို့ရှိလို့ရှိရင်ညကြီးပေါ်ဖြစ်တယ်ကုန်းပေါ်မှာဆောက်ထားတာလို့ရှိကလေးလေးတို့နေတဲ့အိမ်ညာလေဟုတ်တယ်မြေကြီးပေါ်မှာကုန်းပေါ်မှာအများစုစိုက်ပြီးစောက်ပြီးတော့နေထိုင်ကြတယ်ဟုတ်တယ်เนาะရှင်သားရုပ်လည်းဒီတိုင်းပဲအတူတူပဲเนาะလူသားတွေကကုန်းမြေထဲမှာကုန်းမြေရဲ့ကဘာကြီးရဲ့ကုန်းမြေရဲ့အစိတ်အပိုင်းနေရာတွေမှာနေရာတော်တော်များများကိုဘာလို့ကြတော့နေအိမ်နေစောက်လို့ပြီးတော့နေထိုင်ကြဒီတိုင်းပဲဒီလားခလေးမျိုးလူသားတွေလိုပဲလေအလူသားတွေနဲ့အတူတူကဘာကြီးတွေမှာအတူရှင်တွဲနေထိုင်ကြတဲ့တလိစံလေးတွေရတယ်လေသူတို့ကလည်းမတူညီတဲ့နေရာဒေသအတီးတီးရနေပြီးတော့ကွဲပြားမှုရှိစွာနဲ့နေထိုင်တတ်ကြတယ်အဲတော့အခုဒီနေ့တလိစံလေးတွေကဘယ်မှာဘလို့မတူညီတဲ့နေရာတွေမှာနေထိုင်ကြလဲဆိုတာကိုရှင်းထိုက်တို့ကြည့်ကြရအောင်နော်တလိစံလေးတွေရတယ်ဘယ်ပေါ်မှာနေလဲဆိုလို့ရှိလို့ရှိတဲ့ပင်ပေါ်မှာလည်းနေထိုင်လာတယ်ကလေးလေးတို့မှတ်ထားပါနော်ဗမာနေထိုင်တော့တစ်ပင်ပေါ်မှာလည်းနေထိုင်နေ။နောက်တနေရာကဗမာနေလေဆိုတော့မြေကြီးပေါ်ဖြစ်တဲ့ကုန်းပေါ်မှာလည်းနေထိုင်ကြတယ်။အဲဒါဒီရထိုင်တို့နဲ့တူတာပေါ့နော်။ဒီအုပ်စုဝင်တဲ့တိရိစ္ဆာန်တွေကတော့ကုန်းပေါ်မှာနေထိုင်နေ၊မြေကြီးပေါ်မှာလည်းနေထိုင်နေ။ဟောနောက်ဘယ်သူဗမာနေထိုင်နေလဲဆိုတော့မြေကြီးထဲမှာလည်းနေထိုင်။မြေကြီးရဲ့အတွင်းထဲမှာနော်။မြေကြီးရဲ့အတွင်းထဲမှာလည်းမြေကြီးပေါ်မှာမဟုတ်ဘူးနော်။ကလေးလေးတို့မြေကြီးထဲမှာလည်းသူတို့ဟာနေထိုင်ကြတယ်။နောက်တနေရာကျတော့ဗမာနေထိုင်လေဆိုတော့ရေထဲမှာလေနေထိုင်ကြတယ်။ဟုတ်ပြီနော်။ရေထဲမှာလေတရဝါလေးတွေတိရစ္ဆာန်လေးတွေဟာနေထိုင်ကြတယ်။အဲ့တော့ခြေထိုက်ကဘယ်နှစ်နေရာပြောပြီးသွားပြီလဲ။ကလေးလေးတွေကိုတိရစ္ဆာန်လေးတွေကမတူညီတဲ့နေရာတွေမှာအသေးသေးနေထိုင်ကြတယ်။ဘယ်နေရာတွေမှာနေထိုင်လဲဆိုရင်တစ်ပင်ပေါ်မှာနေထိုင်နေပြီးတော့မြေကြီးပေါ်ဖြစ်တဲ့ကုန်းပေါ်မှာနေကြတယ်။ပြီးတော့မြေကြီးထဲမှာနေကြတယ်။ပြီးလို့ရှိလို့ရှိရင်ရေထဲမှာနေကြတယ်နောက်တစ်ခုကကြတော့ကုန်းနဲ့ရေနဲ့နှစ်မျိုးစလုံးမှာလည်းနေထိုင်ကြတယ်မှတ်ထားနော်ကုန်းရောရေရောဖြစ်တဲ့နှစ်မျိုးစလုံးမှာနေထိုင်ကြတယ်ရေအဲ့ဒါဆိုလို့ရှိရင်ရေထိုင်ကကလေးလေးတို့တွေကိုဗမာနေထိုင်လဲဆိုရဲနေရာဒေသတွေကိုပြောပြီးသွားဟုတ်ပြီနော်အဲ့တော့အဲ့ဒီနေရာဒေသတွေမှာဘယ်စလိမ့်ဆန်လေးတွေနေထိုင်လဲဆိုတာကိုခြေထိုက်တို့စက်ကြည့်မယ်နော်တကယ်ရမှာစက်မကြည့်ခင်မှာကလေးလေးတို့ဖို့မှတ်ထားရမှာနော်ကလေးလေးတို့ကမတူညီတဲ့နေရာဒေသအသီးသီးမှာစလိမ့်ဆန်လေးတွေဟာနေထိုင်ကြတယ်ဆိုတဲ့အချက်ကိုမှတ်ထားရနောက်တစ်ချက်ကကြတော့အဲ့ဒီနေရာကြီးဟာဘယ်နေရာကြီးတော့ခုနပြောသွားတဲ့ခြေထိုက်ပြောသွားတဲ့နေရာကြီးပြန်ပြောကြည့်ပါဦးနော်ခုနခြေထိုက်ပြောသွားတဲ့နေရာလေးတွေကဘယ်နေရာလေးတွေတော့တစ်ပင်ပေါ်မှာဟုတ်တယ်နော်ပြီးတော့နံပါတ်တစ်ခုကကြတော့ဗမာနေတယ်တစ်ပင်ပေါ်မှာပြီးတော့မြေကြီးပေါ်ဟုတ်တယ်ကုန်းပေါ်မှာနေတယ်နောက်တစ်ချက်ကကြတော့မြေကြီးထဲမှာနေတယ်ဟုတ်တယ်နောက်တစ်ချက်ကကြတော့ရေထဲမှာနေတယ်ဟုတ်ပြီနော်နောက်ဆုံးတစ်ချက်ကကြတော့ကုန်းနဲ့ရေရောနှစ်မျိုးစလုံးထဲမှာနေထိုင်တတ်တယ်ကတဝါလေးကြီးလည်းရှိတလိစ္ဆာန်လေးကြီးလည်းရှိဟုတ်ပြီနော်အဲအဲ့ဒါဆိုရင်အခုစပြီးတော့လေ့လာကြည့်မယ်နော်ဒီကြိုင်လိုက်ကခလေးလေးတို့တွေကိုတတဝါလေးတစ်ကောင်ရဲ့ရုပ်ပုံလေးပြမယ်အဲ့ဒီတတဝါလေးတစ်ကောင်ရဲ့ရုပ်ပုံလေးကိုကြည့်ပြီးတော့ခလေးလေးတို့ကဒီတတဝါမျိုးစားကဗမာနေထိုင်လဲဆိုတာကိုခလေးလေးတို့ပြောပြရမယ်ဟုတ်ပြီနော်အော်ကြည့်ပါဦးခလေးလေးတို့ဒီတတဝါလေးရာလေဗမာနေထိုင်လဲဒါဘာတတဝါလေးတော့အရင်ဆုံးဒီတတဝါလေးရဲ့နာမည်လေးကိုအရင်ဆုံးပြောပြပေးပါဦးဒီတော်ဝါလေးရဲ့နာမည်ကဘယ်လိုခေါ်ရောဟုတ်တယ်ဒီတော်ဝါလေးရဲ့နာမည်ကနွားမှန်နေတော်လိုက်တာကလေးလေးတို့ကနွားကဗမာနေတယ်ခုနကတကယ်လိုက်ပြောခဲ့တဲ့တစ်ပင်ပေါ်မှာနေလာ
မြေကြီးပေါ်ဖြစ်တဲ့ကုန်းပေါ်မှာနေတာလားဒါမှမဟုတ်မြေကြီးထဲမှာနေတာလားရေထဲမှာနေတာလားဒါမှမဟုတ်ကုန်းရောရေရောနှစ်မျိုးစလုံးမှာနေတဲ့တရဝါလားအဲ့ဒီငါးမျိုးတွေကဘယ်တရဝါဘယ်မှာနေတဲ့အမျိုးအစားလဲငွားဟာဟုတ်တယ်မှန်နေမြေကြီးပေါ်ဖြစ်တဲ့ကုန်းပေါ်မှာနေတဲ့တရဝါအမျိုးအစားဟုတ်ပြီနော်ဒီအားဆိုရင်နောက်ရုပ်ပုံလေးတစ်ပုံကြည့်ပေးပါအောင်ကလေးလေးတို့ရေဟုတ်ကြည့်ပါအောင်ကလေးလေးတို့အဲ့ဒါဘာတော့ဝင်အဲ့ဒါကမမနေရဒါဘာတော့ငါဟုတ်တယ်နော်ငါဆိုရင်သိပါတယ်ငါဟာကုန်းပေါ်မှာနေနိုင်လားမနေနိုင်ဘူးလေဟုတ်တယ်နော်မြေကြီးထဲမှာရောနေနိုင်လားနေနိုင်ဘူးလေဟုတ်တယ်နော်တစ်ပင်ပေါ်မှာရောငါတွေရှိတာမရှိဘူးလေကုန်းမောရေရောနေနိုင်တဲ့ဝိမျိုးစားလားငါဟာမနေနိုင်ဘူးเนาะကုန်းပေါ်မှာဘလို့မှအသက်ရှင်မနေနိုင်ဘူးငါဟာရေထဲမှာပဲအသက်ရှင်နေနိုင်ပါတယ်ဟုတ်ပြီเนาะအဲ့တော့ငါလေးဟာရေထဲမှာနေတဲ့တတဝါမျိုးစားလေးဖြစ်တယ်တိရစ္ဆာန်လေးဖြစ်တယ်ဟုတ်ပြီเนาะကြည့်အဲ့ဆိုရင်နောက်တစ်ခုကြည့်ရအောင်ဟောကြည့်ပါဦးကလေးလေးတို့ရေဓာဘာကောင်လေးတို့ရေနဘာကောင်လေးတို့ကလေးလေးတို့လေမိုးလင်းလာရင်ချီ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 နဲ့ဆိုပြီးတော့အသက်အမျိုးမျိုးကြာရတယ်ဒီကိုင်းပေါ်မှာနားနေတယ်ငှက်ကလေးတိုက်ကိုင်းပုံမှာငားရဲဆိုတော့ငှက်တရားဘယ်ပုံမှာနေကြတော့ဝင်ငှက်တရားတစ်ပင်ပုံမှာနေကြတယ်ဟုတ်တယ်တော်လိုက်တာကလေးလေးတို့ဟုတ်ပြီနော်ငှက်တရားတစ်ပင်ပုံမှာနေကြတယ်ဒါအဲ့ဒါဆိုရင်ဒီသရဝါလေးကိုကြည့်ပေးပါအောင်ကလေးလေးတို့ဒီသရဝါလေးရဲ့ဘာသရဝါလေးတော့ဝင်ဂုံအန်ဂုံကွာဆိုပြီးအော်ရယ်လေဘာသရဝါလေးတော့ဟာဟုတ်တယ်ဖားဆိုတဲ့တရဝါလေးရလေခလေးလေးတို့သိတာမှတ်ထားနော်ရေထဲမှာလည်းနေတယ်ကုန်းပေါ်မှာလည်းနေပါတယ်သူကအဲ့ဒါကြောင့်ရေနဲ့ကုန်းနဲ့နှစ်မျိုးစလုံးနေတဲ့တရဝါအမျိုးအစားထဲမှာပါဝင်ပါတယ်နော်တလိမ့်ဆန်လေးထဲမှာပါဝင်ရေအဲ့ဒါဆိုရင်ခြေထိုက်ကိုခလေးလေးတို့ကရဝါလေးတွေကိုခွဲပြပြီးတော့နေရာဒေတာလေးနဲ့ခွဲမှတ်ပြီးွားပြီဆိုတော့ခြေထိုက်ကခလေးလေးတို့ကိုဒီတခါလေးလေးချင်ခံလေးမေးပါမယ်နော်ရထားရဲ့လေးချင်ခံလေးကိုလည်းအတူတူလိုက်ဖြေပေးရုံနော်ခလေးလေးတို့ခလေးလေးတို့ဒီရုပ်ပုံကားချက်ကလေးကိုကြည့်ပေးပါနော်ဒီရုပ်ပုံကားချက်လေးထဲမှာပါဝင်တဲ့တရဝါလေးတွေနာမည်ကိုဒီချက်ထိုက်ကိုပြောပြပေးရမယ်ပြီးတော့ဘယ်နေရာဒေသတွေမှာနေထိုင်တဲ့တရဝါလေးတွေဆိုတာပါရှင်းပြီးတော့ပြောပြပေးရမယ်နော်ဒီဘက်မှာဒီချက်ထိုက်ကတလိမ့်ဆန်လေးတွေနေထိုင်တဲ့နေရာရဲ့တလိမ့်ဆန်လေးတွေအမြင်ရင်းပေးထားတယ်ကဲအဲ့ဒါဆိုစပြောကြည့်ရအောင်နော်တစ်ပင်ပေါ်မှာနေထိုင်တဲ့တရဝါလေးတွေကိုချက်ထိုက်ကိုလိုက်ရှာပေးပါဦးခလေးလေးတို့ဘာတရဝါလေးတွေနေလဲရင်တစ်ပင်ပေါ်မှာငှက်တွေနေတယ်ဟုတ်တယ်ပြားတွေနေတယ်ပြီးတော့ပုတ်သိညိုတွေရဲ့ဟုတ်ပြီနော်တစ်ပင်ပေါ်မှာပုတ်သိညိုတို့ပြားတို့ဟုတ်ပြီနော်ဒီမှာဆိုရင်ပြားအောင်ကြီးလေဒီမှာငှက်ကလေးတွေနေတယ်ပြီးတော့ပုတ်သိညိုတွေနေတယ်ဟုတ်ပြီနော်ညီကြီးပေါ်မှာကြတော့ကုန်းပေါ်မှာကြတော့စိတ်နေတယ်ဟုတ်ပြီညီကြီးထဲမှာဆိုလို့ရှိရင်တီကောင်တို့ငွေတို့နေတယ်နော်ကြီးထဲမှာဆိုလို့ရှိရင်ရောဒီမှာပဲလေးတွေနဲ့ငားလေးတွေညီတယ်။ကုံရောရေရောနေတဲ့တရဝါကဘာတရဝါတော့ဒီမှာဟာဟုတ်တယ်နော်။ဒါကရုပ်ပုံလေးထဲမှာပါဝင်တဲ့တရဝါလေးတွေအကြောင်းကိုခလေးလေးတို့ကပြောသွားတာ။ကဲဒီတခါဒီချက်ထိုက်ကဒီလေးချင်ခံလေးလုပ်မယ်နော်ခလေးလေးတို့နဲ့အတူတူ။လေးချင်ခံလေးကခလေးလေးတို့ရေလေးချင်ခံလေးကဘာလေးချင်ခံလေးလဲဆိုတော့တလိမ့်ဆန်တွေတဲ့နေထိုင်တဲ့နေရာကိုအမှန်ချစ်ချစ်ပေးပါတဲ့။ကဲစာကလေးကဗမာနေတာတော့မင်းကုန်းပေါ်မှာနေမှာလားရေထဲမှာနေမှာလားတစ်ပင်ပေါ်မှာနေမှာလားကုန်းထဲရေမှာနေမှာစာကလေးကတလိချလိအော်တယ်စာကလေးကလေတစ်ပင်ပေါ်မှာနေတာအဲ့တော့ဒီမှာအမှန်ချစ်လိုက်ကနန်းအောင်ဝင်ကနန်းကရေထဲမှာနေရလားမဟုတ်တော့ကနန်းရေထဲမှာပဲမနေဘူးနော်ကနန်းကကုန်းထဲရေနဲ့တွဲပြီးတော့နေပါတယ်ကြောင်လေးကတော့ကုန်းပေါ်မှာနေတယ်ဇွန်အားရေထဲမှာနေတယ်ဟုတ်ပြီနော်ခဲအဆိုရင်နောက်တစ်ခုကြည့်ရအောင်ကုန်းမြူကြည့်ရအောင်တဲ့တစ်ပေပေါ်မှာနေထိုင်တဲ့တဲ့ဝါတွေကိုအမှန်ချစ်ချစ်ပေးပါတဲ့ကုန်းနဲ့ရေနှမျိုးစလုံးမှာနေတဲ့တိရစ္ဆာန်မျိုးကြတော့အမှားချစ်ချစ်ပေးပါတဲ့ခဲအဲ့ဒါဆိုလို့ရှိရင်ကြည့်ရအောင်တစ်ပေပေါ်မှာနေတဲ့ဟာဘာကောင်းတော့ဩော်ဒီမှာအမှန်ချစ်ချစ်မယ်နော်ဟုတ်သိညိုပြီးတော့
ကြီးကန်ဟုတ်ပြီနော်ကုန်းနဲ့ရင်နှမျိုးစလုံးမှနဲ့တတဝါတွေကိုကြတော့အမားချစ်ချင်မယ်ဆိုတော့ဒီမှာကနန်းရဲ့ဘေးဟုတ်ပြီနော်အမားချစ်ချင်လိုက်ပြီကဲကလေးလေးတို့ဒီထဲမှာမှန်တာတွေကိုရွေးပြီးတော့အမှန်ချစ်ချစ်ပါအဲ့ဒီရေထဲမှာနေတယ်ဆိုတော့ဒီမှာရေထဲမှာနေရဘသူလေးနေရတော့ပျော်စိတ်နေရလားမြောက်ကလေးနေရလားငားနေရလားငားနေတာဟုတ်တယ်သူ့ကိုအမှန်ချစ်ချစ်မယ်နော်ကုန်းပေါ်မှာနေထိုင်နေတဲ့ကုန်းပေါ်မှာနေထိုင်တာကဒီမှာဟုတ်တယ်ကဲကုန်းနဲ့ရေနှမျိုးစလုံးမှာနေထိုင်တာဟာနွားလားကြီးကန်းလားဖားလားကုန်းနဲ့ရေနှမျိုးစလုံးမှာနေထိုင်တာဟာဖားကနေထိုင်တာဟုတ်တယ်နော်ကုန်းနဲ့လေနှမျိုးစလုံးမှာတွေ့ရတာကဟောကုန်းနဲ့လေဆိုမှတော့ဒီမှာလေလေထဲမှာပြန်တာဘယ်သူတော့ငါကလေးတွေပဲရှိတာပေါ့အဲ့တော့သူ့အမှန်ကြည့်ချင်လိုက်ဟုတ်ပြီနော်ဒီနေ့ဒီချေထိုင်းနဲ့အတူတူဒီတင်ငန်းစာလေးကိုအတူတူသိကြပေးသွားတယ်သိယူသွားကြတဲ့ကလေးလေးတွေကိုချေထိုင်းကကျေးဇူးများကြီးတင်ပါတယ်နော်ကလေးလေးတို့တွေပညာသင်ယူတဲ့နေရာမှာဉာဏ်ပညာတွေထူးထူးထမ်းမြတ်ကြပါစေနော်